ဟေးယောဝါလုံးပဲမင်္ဂလာပါဇူလိုင်26ရက်နေ့ရက်မနေ့ပိုင်းအထူးသတင်းများကိုပထမဆုံးလူရင်းတူရှင်းတင်ဆက်တော့မှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်ဒါဆိုရင်တော့စကြရအောင်မူကုံးနဲ့လာရှုမကြသေးဟုအကြံဖက်စစ်ကောင်စီ၏တည်င်းလင်းပြန်ကြရေးကဖင်ပိတ်ငင်းပြန်တောက်တော်ဇိုမင်းထွန်းထွက်မရေးပဲသူ့ကိုစားအကြံဖက်ဘူမှုဇိုမင်းစုသူထွက်ရှင်းခိုင်းတယ်လို့သိရှိရပါတယ်စိတ်မကောင်းပါဘူးခွေချီစားတဲ့စစ်ခွေထောက်ခံသူတွေခင်ဗျားတို့အသိပညာရှိလို့ဆိုရင်ယုံကြနောက်တည်းချင်းပြည်နယ်ထန်တလာမြို့ပေါ်မှာစစ်ကောင်စီတပ်သားနှုတ်လက်နက်ကြမ်းယူဆောင်လာပြီးအလင်းဝင်တဦးလင်ငွေကျပ်သိန်း50ချင်းမင်းတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တည်င်းနောက်တည်းပခုတန်းရေတားရှိမြို့နယ်အနောက်ချန်ကန်တိုပုကျေးရွာအောက်စုရှိအောက်ချောက်ရိမ်းမှုများကပြည်သူများထံမှချင်းချောက်ကောက်ခံထားသည့်ငွေကြေးများကိုရေတားရှိပကဖအဖွဲ့ကတွားရောက်တောင်းယူ၍ပြည်သူများထံပြန်လည်ပေးအပ်ခဲ့ကြောင်းသိရှိရပါတယ်။ကောင်းလိုက်တဲ့တရင်ကွာနောက်တရင်မလေးတိုင်းတပိတ်ချင်းမြောက်နဲ့တွင်းငင်ရေစကန်းကို KIA ပူပေါင်းတပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်လက်နက်ခေရမ်းများနဲ့ကားများတင်းစီရရှိထားတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တရင်နောက်တရင်လာရှုမြောက်ရှိအရှိမြောက်တိုင်းစစ်ဌာနချုပ်ကို MNDAA ကတိမ်းပိုက်ပြီးနောက်လာရှုမြောက်အောက်ချုပ်ရေးကော်မရှင်ကိုဖွဲ့စည်းလိုက်ပြီးမြောက်အောက်ချုပ်ရေးနဲ့ပြန်လည်တည်ဆောက်ရေးဆောင်ရွက်မည်ဟု MNDAA ကကြေညာထားပါတယ်။ကောင်းလိုက်တဲ့တည်င်းနောက်တည်င်းတိတ်ပွေတလတာအတွင်အယက်သား125ဦးတေဆုံး169ဦးဒဏ်ရာရဟု TNLA ကထုတ်ပြန်ထားပါတယ်တေဆုံးပြည်သူများတွေကလေးငယ်ဆလဲဦးထက်မင်းပါဝင်သည်ဟုသိရှိရပါတယ်စိတ်မကောင်းပါဘူးနောက်တည်င်းရှမ်းပြည်နယ်မြောက်ပိုင်းမူမိတ်မြောက်တမြောက်လုံးကိုတော်လန်ရေးပူပေါင်းတပ်ကထိန်းချုပ်ထားပြီးဖြစ်ကြောင်းပြည်သူလူမျိုးရဲတပ်မတော် PLA တည်င်းပြန်ကျရေးတာဝန်ရှိသူကပြောဆိုထားပါတယ်ကောင်းလိုက်တဲ့တင်နောက်တင်ရခိုင်ပြည်နယ်ကွာမြောက်နယ်ကိုအေးအေးအလွေတကူမဝင်နိုင်ရန်တန်တွဲကွာကြရှိတတားသုံးစင်းထက်မနေကိုစစ်ကောင်စီတပ်ဖွဲ့များကမိုက်ဆွေဖျက်ဆီးခဲ့ကြောင်းသိရှိရပါတယ်ကြောက်ကြလိုက်တာကွာကြောက်ကြလိုက်တာပြည်သူပိုင်တတားတွေကိုခင်ဗျားတို့ဖျက်ဆီးတာများပြီကွာနော်အရှက်မရှိဘူးလားလော်ဘီတွေ PDF တွေတတားတွေဖျက်ဆီးတယ်ဆိုအခုတော်တော်စစ်ခွဲလော်ဘီတွေခင်ဗျားတို့ပတ်သက်မှာတတားတွေဖျက်ဆီးခိုင်းလိုက်မြို့တွေရွာတွေကိုဘုံကျေးခိုင်းလိုက်ကိုယ်တော်ခင်ဗျားတို့ပြောင်းလဲပြန်စားကွက်တွေထွက်လာပါပြီကွာနော်အမှန်တရားဆိုတာဖုံးကွယ်လို့မရဘူးတိလာခွေးသားတို့ရဲ့နောက်တရင်မကွေးတိုင်းစိတ်ပြုံမြုပ်နေအတွင်စစ်မှုထမ်းဆုဆောင်နေသည့်ကြေးရွာအောက်ချုပ်ရေးမှုနှကောင်အား PDF ကပစ်ခတ်စလင်ခေကြောင်းသိရှိရပါတယ်ကောင်းလိုက်တဲ့တည်နောက်တရင်မူကုံမြို့တင်းတိတ်ပွဲဓာတ်ပုံများမန္တလေး PDF ကထုတ်ပြန်လိုက်ပြီးနောင်ချူစင်ကူနဲ့ယခုမူကုံမြို့တင်းတိတ်ပွဲများတွင်ပါဝင်ခေကြောင်းပြောဆိုထားပါတယ်မလေး PDF တွေလေးစားပါတယ်ဂုံယူပါတယ်ကောင်းလိုက်တဲ့တည်နောက်တည်တနင်္သာရီတိုင်းကျွန်းစုမြုပ်နယ်အတွင်းစစ်ကြောင်းထုနယ်တိစစ်တပ်နဲ့ PDF တပ်ဖွဲ့များနေ့စဉ်တိုက်ပွဲဖြစ်ပွားနေပြီးစစ်ခွေဖက်ပ50တေဆုံးပြီးစစ်ခွေကကြေးရွာများကိုဝင်ရောက်စီးနှင်းပြီးပြည်သူပိုင်ပစ္စည်းများကိုခူးယူသွားတယ်လို့သိရပါတယ်သူတို့ခူးယူတာဓမ္မဒင်းချင်းတာတော့မိရှုဖြစ်စည်းတာတော့ဒါတော့သူတို့လုံနေကြမထူးဆန်းတော့ဘူးတေဆုံးတဲ့စစ်ခွေ50ခုအတွက်ကောင်းလိုက်တဲ့တည်ဇူလိုင်26ရက်နေ့ရမနေ့ပိုင်းအထူးသတင်းကတော့ဒီလိုပါပဲ။ကြည့်ရဆိုရင်တော့ကျွန်တော်တို့ပထမဆုံးကြည့်မယ့်ဗီဒီယိုကတော့ဂရီနီရေပိုလေးတွေအောင်ပွဲပြီးပြီးသူတွေကကျူးဆူတဲ့ဗီဒီယိုတစ်ချက်လုံးပြောပါကြရအောင်။ဒီမှာချစ်ဒါတော်မနော်။ရုပ်ထဲမှာမဟုတ်သေးဘူးနော်ဒါတော်မဂျေးရွာမှာဂျေးရွာမှာကြည့်ကြပါဦး။ဒီလိုဂျီနိုးစရာကောင်းတဲ့မြင်ကုန်ကွာနော်။တော်တော်လေးအောင်ရဲ့ချင်မာတော့ကွာမြို့ပေါ်မှာဘလောက်စီကောင်းလဲကွာခမီးမစားဘဲနဲ့ကျွန်တော်တို့တုံးပတ်လေးပတ်လောက်နေရမယ်ကွာပြုံပြုံပါပါပေါ့ကွာအဲစီခွေးလိုပြီးတဲ့ကိုဖားပြီးမှကျဲတဲ့လူတွေကပါရဲခိုင်းလိုက်အဲ့လိုမျိုးလို့ကောင်းပြီနော်ဘာလာကကျူးနဲ့ချီပြီးမှစထွေးနဲ့ထွေးချပေါ့ကွာကျဲတဲ့လူတွေအဲ့လိုမျိုးလို့ကောင်းတယ်ကျွန်တော်ဒီစားချက်ကိုပြောတာလူကမလည်းထုတ်တိတ်ပွေးတွေပြန်ထပ်နေပါတော့။စာကေစာ။ဒီတရားတွေကလူကိုမြောက်မှာမတက်ခဲ့ပေးနဲ့။တရားပြည်နေမှာတိတ်ပွေးဝင်နေတဲ့ခြားနေရာတက်ပွေးဝင်နေတဲ့လူဖြစ်နေတာ။ဒီကြတော့မတိဘူး။ဒီတိတ်ပွေးကပြန်လာတဲ့ဟာလေ။သူတို့ကတိတ်တာပေါ့နော်။သူကဗီဒီယိုရိုက်ထားတဲ့ကောင်ကတိတ်တာ။
တက်နေရတကသာဒရော့ပစ်ခွင့်ကိုနေကြပါလေ။ဒါကြောင့်အလွယ်ကုန်ရပြေးမှလည်းပြန်နိုင်တယ်။ဒီဟာပြီးပြေးမှထိမှပြန်နိုင်ပါလေ။ဘာများဆက်ကြည့်ပါ။လာပါရဲအားလုံးလေးစားတယ်ခေတာဆွနဲ့နောက်ဗီဒီယို SOF အထူးစစ်စင်ရတဲ့ဖွင့်ရေးပေါ်အောင်ဆန်းရှာပြောသွားတဲ့စကားကိုချက်လောက်ရှုချက်ရအောင်။ဟိုနေမြေချင်းနဲ့ပြောလို့ရှိရင်ဒါမြောက်ပိုင်းမှာဆိုလို့ရှိရင်လည်းဒါကျွန်တော်များသိတယ်ဒီတစ်ဆယ်တစ်ဆယ်ကုန်စစ်စင်အချိန်ဟောကနေပြီးတော့ဒီ MOD လက်အောက်ခံဒေါ်လိုင်းပူပေါင်းဖွဲ့တွေဒါပူပေါင်းပြီးတော့ဆောင်ရွက်လာတာတော်တော်လေးကိုအချိန်ဟောနဲ့ရောက်လာပြီပေါ့နော်။အဲတောင်ပိုင်းစစ်တပ်မှာဆိုလို့ရှိရင်လည်းဒါပြောရမယ်ဆိုလို့ရှိရင်ဟောဒီဒီဟောကျွန်တော်တို့စောင်းမြဝဲကွမ်တီတာပေါ့စောင်းမြဝဲဒေတာဘကူအနည်းဆုံးပေါ့နော်ချွေချင်းကြောက်ကြီးစသဖြင့်ပေါ့နော်အဲ့လိုနေရာတွေဒီဒါဘကူဆိုရတာကဥမာဒီတက်မတက်လို့ပြင်မျိုးဆိုလို့ရှိရင်နော်အဲဘကူနဲ့ရန်ကုန်ကကျွန်တော်တို့မိုင်ဘလောက်မှမချဘူးပေါ့နော်မိုင်ဘလောက်မှမဟုတ်အဲ့လိုပဲကျွန်တော်တို့တက်မ1 3အဲ့ဒီဘက်ချွေချင်းကြောက်ကြီးစသဖြင့်ပေါ့နော်အဲ့ဒီဘက်မှာဒူလိုင်းတက်ဖွဲ့လက်ရှိရှီဆန့်ထားတဲ့ဟာဒီနေပြည်တော်ဆိုတဲ့ဟာကိုကျွန်တော်ကသိမဝေးဘူးပေါ့နော်မိုင်နေငယ်ပဲကျွန်တော်တို့ကြွားတယ်အဲ့တော့မြေပြင်သုံးမမှုကလည်းစောင်းမြေကအဲဒီအခြေခြေအနောက်ခြေအားလုံးဒီကျွန်တော်ရောက်လာတယ်အဲ့တော့ရန်ကုန်နဲ့ပခိုးပေါ့အဲ့ဒီတာဒီတဲကိုကျွန်တော်တို့ကဝင်ဖို့အဆင်ပဲရှိတော့အဲ့တော့မြို့ရင်းနဲ့ဝင်ဖို့အဆင်ပဲရှိတော့ဆိုတော့ဒွန်လိုင်းတက်ဖွဲ့တွေရဲ့ဒါခြေဆန်းမှုတဖြည်းဖြည်းနဲ့ကျွန်တော်တို့ဟိုရန်ကုန်နောက်ပခိုးဒီမြို့ကစစ်စင်တွေကိုကျွန်တော်တို့တော်ချင်းကလာပြီးနေပြီးတော့ပေါ့အဲ့တော့ချင်းကလာတဲ့အပေါ်မှာကဒီတဆင့်ပေါ့ဒီ2024မှာတော့ကျွန်တော်တို့ထပ်ပြီးတော့ဒါအချိန်မြင့်ပြီးတော့မှအဲ့ဒီမြို့ပြဖြစ်တဲ့မျိုးရင်းတွေကိုကျွန်တော်တို့ကြည်လက်တွေကိုကျွန်တော်တို့တင်ပိုက်မယ်အနေမျိုးတွေကိုစိုးမှုမယ်မျိုးပြကိုဝိုင်းရံပြီးတော့မှကျွန်တော်တို့မျိုးရင်းကိုထိုးသိမ်းစေမယ်ဆိုတော့ကျွန်တော်ဘူဟာနဲ့တွားနေတာပေါ့နော်အဲ့တော့တော်တော်လေးကိုခီးမြောက်ခီးရောက်လာပြီ2024နှစ်ကုန်လောက်မှာတော့နှစ်ကုန်ပိုင်းလောက်မှာတော့ကျွန်တော်တို့ထင်တာကတော့မျိုးပြနဲ့အနည်းဆုံးနေရာရှိကိုကျွန်တော်တို့ဟိုတော်တိုင်းတက်ဖွဲ့တွေရောက်ရှိပြီးတော့မှမြေပြင်စိုးမှုတွေလည်းအများကြီးရလာမယ်လို့တော့ကျွန်တော်ညွှန်မှန်းတာပေါ့ဆိုတော့အဲ့ဒီညွှန်မှန်းချက်အတိုင်းပဲကျွန်တော်တို့အခုတွားနေတယ်တွားနေတဲ့ညွှန်မှန်းချက်ပြီးကျွန်တော်တို့အစတွေကဒါအခြေခံကျွန်တော်တို့ဟိုစီစဉ်ထားတဲ့ဒါစီစဉ်ပေါ့နော်အဲ့တော့ပြောရမယ်ဆိုလို့ရှိရင်ဒီတောင်ပိုင်းစစ်တပ်တနင်္ဂနွေလုံးတိုက်တာနဲ့ဆိုရင်လည်းစစ်တပ်ကြီးဒါတောင်ပိုင်းစစ်တပ်ရဲ့မြောက်ပိုင်းစစ်တပ်ရဲ့စစ်တပ်နှစ်ခုဖွဲ့စည်းပြီးတော့မှစစ်တပ်အောက်မှာလည်းစစ်တပ်ခွဲတွေနောက်ပြီးတော့စစ်စင်ရေးတွေနောက်တပ်ရင်းတွေစစ်ကြောင်းတွေကိုကျွန်တော်တို့အခိုင်အမာအင်အားနဲ့တိစောက်နိုင်သွားပြီနောက်တိစောက်နိုင်သွားပြီအဲ့ဒီပုံမှာလည်းလက်နက်တပ်ဆင်မှုကလည်းကျွန်တော်အထိုက်လျောက်အပြည့်စုံဆိုင်ရာမှုရှိလိုက်တော့ဆိုတော့ပြည်သူလူထုနဲ့နောက်ဒီ MOD ကနေပြီးတော့အဲဒီတက်ဆင်ထားတဲ့လက်နက်မျိုးပြင်နောက်ရန်သူစီကနေပြီးတော့မှကျွန်တော်တို့ဒါသိသိရမိတဲ့လက်နက်တွေအရမ်းတော်များတယ်ပေါ့ဆိုတော့ဒီတပ်ဖွဲ့ဒီ MOD ရဲ့လက်ရှိပေါ်စည်းပုံအရာအရာဆိုလဲဒါတောင်းကနန်းထီကိုကျွန်တော်တို့အခိုင်အမာရှိလာတယ်ပေါ့ဒါကတော့တပ်ဖွဲ့တွေရဲ့အခြေအနေပေါ့ဆိုတော့အဓိကတော့လက်ကျင့်ပဲကျွန်တော်တို့စုဖွဲ့ပဲပြီးတော့တက်ဆင်ပဲဖြည့်ပြောင်းမယ်ဆိုတဲ့အစီအစဉ်နဲ့ကျွန်တော်တို့သွားနေတာတော့ကျွန်တော်တို့ဒီကျက်ဒေတာအနေနဲ့ဆိုချင်တာအကင်ဘီနယ်တို့နောက်စသဖြင့် EU ဒီ Green Knee တို့ဒီဘက်ဒေတာတွေမှာအတိုက်ပွဲဝင်လာတဲ့ခေတ်ပေါ့ဆိုတော့အဲ့ဒီမှာလည်းကျွန်တော်တို့လေ့ကျင့်မှုတွေလုပ်တယ်အစုဖွဲ့မှုလုပ်မယ်လက်နက်တပ်ဆင်မှုကအခုကကျွန်တော်တို့ဒါတော်တော်များတိုင်တောင်းနှင်းခိုင်မာလာတဲ့အပေါ်မှာကျွန်တော်ပြောတဲ့ရှစ်ပြောင်းတယ်ဆိုတဲ့အစီအစဉ်ကိုကျွန်တော်တို့တွားတယ်ဆိုတော့ရှစ်ပြောင်းတာဒီကျွန်တော်တို့ဒီတိုင်းကျွန်တော်တို့တွားရှစ်ပြောင်းလာတာမဟုတ်ဘူးပေါ့အနေမျိုးတွေကိုတိတ်ပိုက်စိုးမိုးနေတယ်မှာကျွန်တော်တို့တစ်ဖြည်းဖြည်းနဲ့ထိုးစစ်ဆင်ပြီးတော့တွားတာပေါ့နော်အဲ့လိုပုံစံနဲ့ကျွန်တော်တို့သွားနေရတာအခုဆိုရင်တော့တော်တော်ဒါစသကြောပြောသလိုပဲစတောင်းမြို့ဒီအနောက်ချမ်းတော့ရန်ကုန်မကူနေပြီးတော့အနာနီတီတို့တောက်နေပြီမြန်မာနိုင်ငံအထက်ပိုင်းမှာရှိတဲ့အဲဒွန်လိုင်းဒီ MOD လောက်ခံတက်ဖွဲ့ရည်လို့ရှိရင်လည်းဒါပြောအဲတိတာမြင်တော်ပြောရရင်မန္တလေးနဲ့အနီးဆုံးတီကျွန်တော်ချင်းကပ်ပြီးတော့မှာမန္တလေးမြို့ကချင်းချောင်းနဲ့အဲကျွန်တော်တို့ချင်းချောင်းနဲ့အနေထားတီကြောက်လာပြီပေါ့ဒါကျွန်တော်တို့တော်တော်ခီးရောက်မှုလို့ကျွန်တော်တို့ပြောလို့ရတာအားစီရှာကွာနော်အာပြောလိုက်တာပြောလိုက်တာစခွေတွေကတော့ညှုံနေကြမှာပေါ့ကွာကြိုက်တယ်ကြိုက်တယ်ကေတာဆွေတဲ့နောက်ဗီဒီယိုအဘအကူအချီအငင်းကိုပြလိုက်တဲ့မပူတူ
နားဆောင်ကအစိုးရအနေနဲ့ကအဲ့ဒီအချိန်မှာဒါမိမိကိုထောက်ခံတဲ့လူတွေရဲ့အတန်ကိုနားထောင်ခဲ့မယ်ဆိုရင်မိမိကိုထောက်ခံသူပြည်သူနှလုံးကိုတင်ကြုံခဲ့မယ်ဆိုရင်တက်တော်ညာနှစ်ခုဒုတိယလိုင်းဆိုတာဖြစ်လာကြဘာအကြောင်းမှမရှိတာအခုမိုးကုတ်တို့ကြောက်မဲတို့နောင်ချိုးတို့တက်တော်ညာနှစ်ခုဒုတိယပိုင်းဆိုတာဖြစ်လာကြဘာအကြောင်းမှမရှိပထမအပိုင်းမှာလည်းပြီးပါတယ်ဒါပေမဲ့ပြည်သူဝင်ရောလည်းမလေးစားဘူးပြည်သူနှလုံးလည်းမတင်ကြုံတဲ့အခါကျတော့အခုမိုးကုတ်ထေတဲ့တွေကြားနေရပါတယ်ဆိုတော့မိုးကုတ်တဲ့ဘလို့ရှိမလဲတော့လာချိုးတဲ့ဘလို့ရှိမလဲတန်လွဲတဲ့ဘလို့ရှိမလဲကျမတို့စိတ်ဝင်စားပါတယ်ဆိုတော့မင်းညာကနိုင်ငံပိုင်းမှာအရေးကြီးတဲ့အနေနဲ့ဘာတွေများကျင်လာလဲကျမတို့ဒီလိုနားထောင်ကြည့်ပါမယ်လက်နဲ့ NNB ပြည်သူ့ဘဝသူပြန်လည်ဝင်ရောက်ခြင်းပြုမည်ဆိုပါကကြိုးစို့လက်ခံတော်မူဖြစ်ကြောင်းနိုင်ငံတော်အစိုးရကထုတ်ပြန်ထားပြီးဖြစ်ရာနိုင်ငံအရှိလုံငန်းစင်တွေကိုလှုပ်ဆောင်ဖို့တဲ့ကောင်းလေစွာကောင်းလေစွာကောင်းလေစွာတာရုတာရုတာရုပါပါကောင်းလေစွာကောင်းလေစွာမြို့တိုင်းဒီမုံတိုင်းကထိုင်နေတိုင်းမီယာလူတို့မှာနိုင်ငံပိုင်မီဒီယာနဲ့ဘူးလိုမျိုးတိုင်းကျိုးပြည်ကျိုးအများသူကစိတ်ဝင်စားနေတဲ့ဒီကိစ္စကိုတင်ဆက်ပေးလို့ကျေးဇူးတင်ပါတယ်နော်ပုံမှန်ဆိုလို့ရှိရင်ဟိုမကြခဏကြင်လာရာလူတွေမှာစိတ်သောကရညနော်ဆစ်ပြည့်တဲ့ဒေတာတွေမှာလည်းဆစ်ပြည့်တဲ့လျောက်ဆေးရဲ့ဆိုးဆိုးတွေကြောင့်ဆေးဆင်းရဲ့သောကရရောက်ဆစ်မဖြစ်ပေမဲ့လေနော်ကျွန်တော်တို့အခုလက်ရှိကျွန်တော်တို့ဘန်လီနေပြီးတော့ရန်ကုန်မှာစစ်မှန်မဖြစ်ပါဘူးတိုးတော်လည်းပဲဒီစစ်ရဲရိုက်ခတ်မှုတွေနဲ့ကုန်သင်းတို့ချင်းမှုမှုတွေနေ့စဉ်လူနေမှုဘဝမြင့်တက်မှုတွေလူတိုင်းကအားလုံးကစိတ်သောကရောက်ပြီတနိုင်ငံလုံးနှီးပါစိတ်သောကရောက်နေတဲ့အချိန်မှာနိုင်ငံပိုင်မီဒီယာခဏခဏကြေညာတယ်စင်ပြူတော်လေးရဲ့ဌာနကမိခင်စီမာခြင်းနဲ့အကြမ်းမှာပျော်ရှင်လျက်ရှိတခါကြေညာပြန်ပြီစင်ပြူတော်လေးရဲ့ဌာနကမိခင်စီမာခြင်းနဲ့အကြမ်းမှာပျော်ရှင်လျက်ရှိဆိုတော့တနင်္ဂနွေလုံးစိတ်တော့ကရောက်ပြီးစိတ်ဆင်းရဲနေတဲ့အချိန်မှာယထာနန္ဒကတကောင်နဲ့ကွက်ပြောတာလိမ့်ပြလုံးရလာတော့မသိဘူးဆိုတော့ခုလိုအချိန်မျိုးမှာအတူတူတည်င်းမျိုးမကျင်ညာတာပဲကြံဖန်ပြီးကျေးဇူးတင်ရမယ်ပုံဖြစ်နေတယ်ဆိုတော့ကျမတို့လည်းပဲတချို့ကြတော့အစိုးရလုပ်တဲ့လူကိုယ်တိုင်ကလက်နဲ့ကန်ပြီးတော့ခုပါတဲ့ PDF ကိုတော့မှပြုတ်မှုကျုံလုံးရင်မရှိလို့ဆိုပြီးပြန်ခေါ်တယ်စူးချင်းငွေပေးတယ်လို့ဒါပေမဲ့တက်လို့ရတော့မေဘွားကဲကဲအစိုးရကိုယ်တိုင်ကလက်နဲ့ကန်ပြီးတော့တော်လန်ပုံငန်းနဲ့ PDF ကိုတော့မှပြန်ခေါ်တယ်ဒါပေမဲ့မြန်မာဟက်တော့ကိုအောင်မင်းကအဲ့လိုမဟုတ်ဘူးလက်ရှိအစိုးရကိုဝေဖန်တဲ့လူမှန်သမျှကအာကြီးရဲ့အာကြီးကိုပဲတဲ့အရင်တည်းကလေဟိုလူကိုဆောင်းလို့လို့ဒီလူကိုရဲ့တယ်လို့တော့ဟိုလူကိုဖုန်းကြီးကိုခနှုတ်ခနဲ့ပြောတယ်လို့ဒီဖုန်းကြီးကိုခနှုတ်ခနဲ့ပြောတယ်အဲ့လိုမျိုးမကြကနာပြောနေကြတယ်အခုကြတော့ကိုအမေကဘာပြောလဲဆိုတော့အာလိုင်းမော်တက်ပြီးတော့ဗောနော်အခုလိုမျိုးအာကို့အမေနေအကြောင်းကိုပြောတာမဟုတ်ဘဲနေတယ်လိုင်းမော်တက်ပြီးအစိုးရကိုပြောတာဖြစ်တဲ့အတွက်အဲ့ဒီလူတိုင်းကိုနော်လိုင်းမော်တက်ပြီးတော့ကျမတို့အစိုးရကိုထောက်ခံတဲ့လူတွေကိုဝေဖန်တဲ့လူတိုင်းကိုပြန်ပြောဖို့အတွက်သူ့မှာတောင်းဝန်ရှိတယ်တဲ့ဆိုတော့သူ့မှာတာဝန်ရှိရဆိုတော့အဲ့ဒီတာဝန်ကနာဆာကသတင်းမယ်ပြန်ကြားရေးကကိုအောင်မင်းကိုတာဝန်ပေးထားလာတော့မသိဘူးဒါဆိုလို့ရှိရင်တော့အစိုးရကိုဝေဖန်တဲ့လူမှန်သမျှထောက်ခံတဲ့လူမတိုင်းရဲ့အတန်ကို तू ကပြန်ပြီးတော့ပြောမယ်အာကြီးအာကြီးအာကြီးဆိုပြီးသူခုံချိုးမချိုးပဲဆာဆိုပြောမယ်ဆိုတော့ဒါ तू ကလွတ်လပ်တဲ့သတင်းသမားပြီးလာတာပေါ့သူ့ကိုယ်သူတော့လွတ်လပ်တဲ့သတင်းမှာ तू ကလုံးဝ pro ဆိုပြီးတော့ကြွေးကြော်ထားတာဆိုတော့လေစဉ်းစားစရာဖြစ်လာတာပေါ့နော်အဲ့ဒီလိုမျိုးအဲ့ဆိုတော့လမ်းမတော်တပြီးတော့အစိုးရကိုပြောတဲ့လူတိုင်းကိုကျွန်တော်ကပြန်ပြောဖို့တာဝန်ရှိတယ်။ तू အာကြီးလို့ပြန်ပြောမယ်။အဲလူတွေအကုန်လုံး तू အာကြီးလို့ပြန်ပြောမယ်။ तू ပြောတာကိုမကြိုက်လို့ရှိရင်မပြောနဲ့တဲ့။မပြောနဲ့။နော်ကိုအောင်မင်းကအဲ့လိုမျိုးအစိုးရကိုထောက်ခံတဲ့လူတွေဝေဖန်တဲ့လူတွေကတော့ तू အာကြီးတွေကဗာပြည့်တဲ့ညာပြည့်တဲ့ဟာပေါ့တော်သေးသေးတာတယ်နေ तू ပြောမယ်။အဲ့လိုမျိုးပြောတဲ့လူတွေက तू ပြောတာကိုမကြိုက်ရင်လိုင်းမတက်ပြီးတော့မပြောနဲ့။ကို့အမေလင်းတောင်းမယ်ကိုပြောပါတဲ့။ဆိုတော့နောက်နေ့လဲစားကြပါလေးတန်လဲနားထောင်ကြပါလို့ကိုအောင်မင်းမှတာဝန်ရှိရဆိုတော့နားစားကားကတစ်ဖက်က PDF ကိုတော့တော့ကိုရဲ PDF ကိုတော့ပြန်ခေါ်တဲ့တစ်ဖက်မှာကျတော့ကို့ကိုထောက်ခံတဲ့လူတွေကို့ကိုအားပေးထောက်ခံတဲ့ပြည်သူတွေကအားမလို့အားမရအတန်တွေကိုတော့မှဒီလိုမျိုးအပြန်လဲခြေပါတို့လော်ဘီငှထားလာတော့မသိဘူးပေါ့ဗျာတစ်ခါတစ်ခါမှလည်းဥအမပူပဲဆလောင်းအောင်ပူနေတော့ခွာကြတယ်ဗျာနော်အချင်းချင်းကဲကြကွာအဲ့လိုမျိုးမှကျွန်တော်တို့ကကြီးပြီးမှရပြမယ်ကွာတိလာမပူတူကျပူတူမစချင်းဘူးကွာမင်းကလေးကိုယောက်ျားလေးကစေတာထိတ်မကောင်းဘူးဒါပေမဲ့ပြောရအောင်မယ်နောက်ထပ်လည်းစေပေးပါဦးလို့အဲ့လိုမျိုးအကြီးမျိုးလေးတွေပြပေးပါဦးလို့တောင်းဆိုချင်ပါတယ်ပူတူမရဲ့ Okay ပါတော့ငယ်ချင်းတို့ဒီနေ့တော့ဒီလောက်ပါပဲเนาะကျမကြီးကိုစိတ်ကြပါ I love you all God bless you all thank you for your time